အမေရိကရဲ့ဘီလင်းမျိုးနဲ့ကြောက်ရွံ့ခြင်းကြေးရွာအောက်ချုပ်ရီမှုဦးတန်းလှိုင်မောင်ဇူလိုင်လ25ရက်မနက်ပိုင်းကတနင်္လာနေ့ပြတ်ခတ်ခံရပြီးတိစုံခန့်လို့တည်သားကံရီထံကသိရပါရယ်ဦးတန်းလှိုင်မောင်ဇူလိုင်လ25ရက်မနက်ခဏတိုင်းခံကကြောက်ရွံ့ခြင်းကြေးရွာထိရှိလက်ဖေးဆိုင်မှာထိုင်နေစဉ်အမြင်မသိတနက်သမား2ဦးမှလာရောက်ကတနင်္လာနေ့ပြတ်ခတ်သွားတာဖြစ်တယ်လို့သိရပါရယ်ပြတ်ခတ်ခံရမှုကြောင့်ဦးတန်းလှိုင်မောင် ဘာဘာနဲ့စည်းကောင်တွေမှာတနက်ကြီးထိမှန်တရားရေရရှိခဲ့ပြီးမလျက်ပြည့်သူစေုံကြီးမှာစေကူတာမှုခံယူနေစဉ်သိဆုံးသွားခဲ့တာဖြစ်တယ်လို့ဒေသခံတို့ကပြောကြပါว่ะ။ပြီးခဲ့တဲ့ဇူလိုင်လ24ရက်မွန်လေတနိုင်ခမ်းကလည်းစိုက်ထုံမြို့နယ်မလော့ချောင်းကျေးရွာပြ िख ိုင်ပြိုးပါတီရဲကြီးဩကထဦးသိန်းငွေဆိုသူလဲတနက်နေ့ပြသက်ခံခဲ့ရပါว่ะ။အဲဒီလိုပဲပြီးခဲ့တဲ့ရပိုင်မွန်ပြည်နယ်ရေမြွနယ်အတွင်းရှိကျောက်မီကျောင်းတောင်ပိုင်းကျေးရွာအုပ်ချုပ်ရေးမှုဖြစ်သူဦးဝင်းမြင့်နဲ့ ကိုကြွကျဲရွာအုပ်ချုပ်ရေးမှုဖြစ်သူနိုင်စံဝင်ဩကနေကျဲရွာသားတက်ဥဖြစ်သူကိုစောစိုးသူတို့မှလည်းတနက်နေ့ပြက်ခတ်ခံရပြီးသိဆုံးခဲ့ကြတယ်လို့သိရပါရယ်